ဆက်လက်ပြီးတဲ့ဆက်မှာကတော့ဒီကနေ့မှာကြာရောက်တဲ့ဒီ69နှစ်မြောက်လွတ်လပ်ရေးနေ့အခမ်းအနားပါနော်။ဒီမှာဆိုရင်ပါဝင်နိုင်မှုအတွက်ဗမာအကာအကွယ်ရေးတပ်မတော် PDA ရဲ့တပ်ဖွဲ့ဝင်ဟောင်းတွေကဒီကနေ့မှာပြုလုပ်မဲ့အလန်တင်အခမ်းအနားမှာပါဝင်နိုင်မှုရန်ကုန်ကိုရောက်ရှိနေပြီဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။ဒီကနေ့ဇန်နဝါရီလ4ရက်နေ့ကတော့မြန်မာနိုင်ငံရဲ့69နှစ်မြောက်လွတ်လပ်ရေးနေ့လည်းဖြစ်ပါတယ်။69နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်အခမ်းအနားကိုတော့ရန်ကုန်မြို့မြို့တော်ခမ်းမရှိမှာရှိတဲ့မဟာဗန္ဓုလပန်းချာမှာမနက်3နာရီခွဲမှာစတင်ကျင်းပပြုလုပ်နေခဲ့တာလည်းဖြစ်ပါတယ်ဟုတ်ပါတယ်မြန်မာနိုင်ငံမှာဆိုလို့ရှိရင်ပေါ့နော်ဒီနေ့ရက်ဒီ live ပေါ့နော်ဒါအထိမ်းအမှတ်နေ့ရက်ဒီဒါတွေရှိခဲ့တယ်ဟုတ်တယ်ဒီပြောမှဆိုရင်အထိမ်းအမှတ်နေ့ရက်ဒီတဲကဆိုလို့ရှိရင်တော့ဒီကနေ့ဇန်နဝါရီလ4ရက်နေ့ကဆိုလို့ရှိရင်မြန်မာနိုင်ငံအတွက်ကတော့တကယ့်ကိုပဲဒီအဖိုးမဖြတ်နိုင်တဲ့နေ့ရက် level တစ်ခုပဲပေါ့နော်ဒီ1948ခုနှစ်ဇန်နဝါရီလ4ရက်နေ့မှာဆိုလို့ရှိရင်မြန်မာနိုင်ငံအနေနဲ့ကကိုလိုနီဒီစနစ်ဆိုးအောက်ကနေပြီးတော့ဒါလွတ်လပ်ရေးရခဲ့တယ်ဟုတ်ကဲ့အဲ့ဒီနေ့ကိုအကြောင်းပြုပြီးတော့ဒီနေ့ခန္ဓာဒီနေ့အချိန်ထိကိုဆိုလို့ရှိရင်လည်းဒီဇောအဖွဲ့အနေနဲ့ကလည်းပဲဒီအလန်တင်ခန္ဓာရေးပေါ့နော်လွတ်လပ်ရေးနေ့အထိမ်းအမှတ်ခန္ဓာတွေဒါတွေကိုလည်းပဲပြုလုပ်ကြတယ်ဒီနေ့ဆိုလို့ရှိရင်လည်းရက်ွက်တွေထဲမှာဆိုလို့ရှိရင်ကစားပွဲတွေနဲ့ဒါတကယ့်ကိုပဲစီကားကြမှာပေါ့နော်လွတ်လပ်ခြင်းအထိမ်းအမှတ်တွေနေလည်းတာဝန်ကြမယ်အခစားပြိုင်ပွဲတွေလည်းပဲဒါတွေလည်းပဲလုပ်ကြမှာပေါ့အခုဆိုလို့ရှိရင်ရန်ကုန်မှာကျင်းပမဲ့ဒီလွတ်လပ်ရေးနေ့ထိမ်းအမှတ်ခန္ဓာဒါကိုဆိုလို့ရှိရင်ဗမာကာကွယ်တပ်မတော် BDA တပ်ဖွဲ့ဝင်ဟောင်းတွေဒါကုနေ့မှာဆိုလို့ရှိရင်ပါဝင်ပြီးတော့ဒါဆောင်ရွက်သွားမှာပေါ့အခုနှစ်ကဒီလွတ်လပ်ရေးနေ့ထိမ်းအမှတ်ခန္ဓာလန်တင်အခမ်းအနားမှာဆိုလို့ရှိရင်တော့ဗမာကာကွယ်တပ်မတော် BDA ရဲ့တပ်ဖွဲ့ဝင်ဟောင်းတွေပါဝင်မယ်လို့သိရပြီးတော့တရှိထင်ရှားရှိနေသေးတဲ့တပ်ဖွဲ့ဝင်တွေကတူဖြစ်တဲ့ဥပဒေသူကတော့ဇန်နဝါရီလ2ရက်နေ့ညနေပိုင်းတုန်းကရန်ကုန်မြို့ကိုရောက်ရှိလာခဲ့တယ်ဆိုပြီးတော့လည်းပဲသိရပါဗျ။ဒါရင်နဲ့ပတ်သက်ပြီးတော့လည်းပဲဒီ PTT တပ်ဖွဲ့ဝင်အောင်တူဖြစ်တဲ့ဥပဒေရဲ့ပြောဆိုမှုတွေကိုဆက်လက်တင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။လွတ်လပ်ရေးမော်ကွန်းဝင်းဆိုတာကိုအဲ့ဒီအတန်းနေမကြခဲ့တဲ့ကြာကြီးပေါ့လေ။ခုမှကြာတော့ဘာဝန်းတာတာပေါ့လေနော်။ဘာလို့ဆိုတော့ဘာလို့လွတ်လပ်ရေးမော်ကွန်းဝင်းဆိုတာအခုဆိုလို့ရှိရင်ဒီအတွက်မှဘလောက်လောက်ရှိနေလဲ။တစ်ဆိုင်ငါရောက်20လောက်ပဲရှိတော့မှတင်တယ်နော်။ဘာလို့တတိယဘက်ကဆိုလို့ရှိရင်လူနေရာတော့ကအခု4ယောက်5ယောက်လောက်ပဲရှိတော့တယ်เนาะအဲ့တော့အကုန်လုံးအသက်တွေရကုန်တော့သေးကုန်တာတွေများကုန်ပါပြီเนาะကွယ်လင်းကုန်ကုန်ရပြီအဲ့တော့အခုကြံတဲ့လူတွေကနဲ့မိသားစုတွေနည်းနည်းအခုဂရုတစရင်နဲ့အဲ့လိုပြန်ပြီးတော့ဟောပြီးမယ်ဆိုလို့ရှိရင်တော့ဘာလို့ဝင်လာတာပေါ့လေဟုတ်ကဲ့ပါဒီကနေ့ကြာရတဲ့69နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်အခမ်းအနားကိုဆိုရင်တော့ဗမာကာကွယ်ရေးတပ်မတော် BDA ရဲ့တပ်ဖွဲ့ဝင်ပေါင်းတပ်ဖွဲ့ဝင်ဟောင်းတဦးဖြစ်တဲ့အဘဥပတင်အပါဝင်ပေါ့နော်ဒီတပ်ဖွဲ့ရဲ့တခြားဝင်တပ်ဖွဲ့ဝင်ပေါင်းတခြားတပ်ဖွဲ့ဝင်ပေါင်း9ဦးနဲ့အရဲပေါ်30တပ်ဖွဲ့ဝင်တွေရဲ့မိသားစုတွေကပါတက်ရောက်ကြမှာဖြစ်တယ်လို့လည်းသိရပါတယ်ဟုတ်ပါတယ်ခုနှစ်ကဆိုလို့ရှိရင်ဒီလွတ်လပ်ရေးနေ့နေက69နှစ်မြောက်လွတ်လပ်ရေးနေ့ပေါ့ဒီနေ့ရဲ့အခမ်းအနားတွေကိုဆိုလို့ရှိရင်လည်းပဲဒါနေပြီးတော့မှဆိုရင်အစိုးရဖွဲ့ရနေပဲစီကားတိုင်းပဲဆိုတော့ကျင်းပနေတယ်လို့ရန်ကုန်မှာလည်းပဲကျင်းပနေတယ်ပေါ့ဒီနေပြီးတော့မှကျင်းပနေလက်ရှိဆိုလို့ရှိရင်လည်းဒါနေပြီးတော့မှကျင်းပနေဒီဟာတွေကိုဆိုလို့ရှိရင်လည်းပဲဒီညီမတန်တို့ကနေပြီးတော့ဒါထုတ်လွှင့်မှုတွေရရှိရဆိုပြီးတော့လည်းပဲဒါတည်ရတယ်ပေါ့ဒီရန်ကုန်မှာပြုတ်လုတဲ့ခုနှစ်ပိုင်းအခမ်းအနားကကျတော့အခြေအနေနည်းနည်းလေးကပ်နေတဲ့ခါကျတော့ကိုရိုးနေတဲ့ရိုက်ကူးကြီးတော့လွတ်တော့လွတ်တယ်ပေါ့နော်ဒါမှလည်းပဲပြန်ပြီးပြဖို့ကနည်းနည်းလေးခက်ခဲရှိတယ်ပေါ့နော်မနေ့ကမှဆိုလို့ရှိရင်ဒါတရင်နေနဲ့ပြန်လေးတင်ဆက်ပေးသွားမှာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါ